အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့အင်္ဂါသားသမီးများအတွက်ရှန်စရာလေးဇာငယ်2024ခုနှစ်အတွက်တနစ်သာဆောင်းရဆောင်းရထူးဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါဦးခင်ဗျာ like and share လေးလုပ်ပေးသွားကြပါဦးနော်အားလုံးတော့ချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးညမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမြတ်စွာပူဇော်လိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့အင်္ဂါသားသမီးများအတွက်2024ခုနှစ်အတွက်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာအင်္ဂါသားသမီးမိတ်ဆွေအားလုံး2024ခုနှစ်အတွက်မှာကံကောင်းမှုအလီလီပိုင်ဆိုင်မှုအဆက်ဆက်ရရအစဉ်ပြေကြပါစေကြောင်းဆရာငယ်ကဦးဆုံးမေတ္တာပို့ဆုတောင်းရမင်းသိင်္ဂါ channel ကဆက်ပြီးနော်2023မှာအနည်းငယ်လေးထင်တော့ကြံ့ကြာခဲ့တဲ့အင်္ဂါသားသမီးတွေ2024ခုနှစ်အတွင်းမှာဆိုရင်2024ခုနှစ်ဟာမိတ်ဆွေတို့အဖို့ဘယ်အရာကိုမဆိုဒီ2024ခုနှစ်အတွင်းမှာလုပ်ငန်းကိစ္စအလုပ်ကိစ္စအရာရာကိုမိမိအနေနဲ့ဟိုဖြစ်ရှင်တဲ့ဆန္ဒတွေအားကြီးပြီးတော့ဖြစ်လို့တဲ့ဆန္ဒတွေများစွာဖြစ်နေပြီးတော့ကိုကိုကိုအားမရစိတ်တိုင်းမကြတာမျိုးလေးတွေဖြစ်နေတတ်တယ်။သို့တော့ဒီ2024ခုနှစ်ကမိတ်ဆွေတို့အဖို့အလုပ်ငန်းကိစ္စအဝဝအလုပ်ကိစ္စအဝဝဟာချေတိုးဆောင်ရွက်လို့ရတယ်တို့ရတွင်အင်္ဂါသားသမီးမိတ်ဆွေတွေဒီနှစ်ထဲမှာဂရုစိုက်ပဋိဌာဆင်ခြင်တည်ထားမယ့်အချက်လေးတစ်ချက်တော့ရှိတယ်။ဒါကဘာလဲဆိုတော့ကိုဟာအရာရာကိုဖြက်လန်းနည်းနဲ့ဟောချေတိုးတလန်းကြော်ပြီးတော့နီးလန်းနဲ့မိတ်ဆွေတို့အဖို့ဟာဘယ်အရာမှမတည်မြဲပဲနဲ့2024ခုနှစ်အတွက်မှာအင်္ဂါတွေဟာတဆင်ပြီးတဆင် step by step သွားရင်မိတ်ဆွေတို့အဖို့ဘလို့မှကိုညံ့နိုင်စရာမိမိတို့စိတ်တိုင်းမကြနိုင်စရာမရှိဘူး။သို့တော့လက်ရှိမှာလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့အကြောင်းအရာနဲ့ပတ်သက်ပြီးမိမိရှိနေတော့ရောက်နေတော့အရာကိုစိတ်တိုင်းမကြတော့အရာမျိုးလေးတွေများစွာတွေ့နေတယ်။ငါတိထပ်ပို့ပြီးတော့ရောက်တင်တာငါတိထပ်ပို့ပြီးတော့စူးစမ်းအထုတ်တင်တာဆိုပြီးကိုကိုကိုအလိုမကျစိတ်တိုင်းမကြတဲ့အချက်လေးတွေတော့များစွာအင်္ဂါသားသမီးမိတ်ဆွေတို့မှာဖြစ်ပေါ်နေပါတယ်။အရာရာကိုဆုံးဖြတ်ချက်တွေလောလောလောမရှိပါနဲ့။အလင်းဆိုလို့မလုပ်ပါနဲ့။မိသားစုကိစ္စငွေကြေးကိစ္စမြေအပေါ်မှာလည်းပတ်သက်တဲ့ကိစ္စမျိုးလေးတွေမှာအရာရာကိုဒေါသကိုခြေတန်းတင်ပြီးတော့အလင်းစလိုဝုန်းနိုင်ဆုံးဖြတ်တာမျိုးတွေဟာမိတ်ဆွေအင်္ဂါသားသမီးတွေအတွက်အားနည်းစေပါတယ်ထို့တဲ့အပြင်ဒီနှစ်ထဲမှာဘာသာရေးဆိုင်ရာကိစ္စတွေများများပြုလုပ်ရတတ်ပါတယ်တို့ရတွင်ထင်ပေါ်ကျော်စောမှုနဲ့ပတ်သက်သောအရာတွေအားနည်းပါတယ်အထူးသဖြင့်အမှုပညာလုပ်ငန်းတွေပကြီးပမှုဘေးရင်ဘေးဒနဲ့ပတ်သက်တဲ့အရာတွေလူအများအဖွဲ့အစည်းအတင်းအဖွဲ့ကိုဦးစီးဦးဆောင်လှုပ်ဆောင်တဲ့အင်္ဂါသားသမီးမိတ်ဆွေတွေကတော့ဒီနှစ်ထဲမှာအတတ်နိုင်ဆုံးအရာရာကိုတတိထားဆင့်ကျင်ပြီးတော့ပြောဆိုလှုပ်ဆောင်တက်ပါတယ်အထင်မြင်လွဲမှားခြင်းမိသားစုနဲ့ပတ်သက်ပြီးအိမ်အတွင်းရေးနဲ့ပတ်သက်ပြီးပฏิပက္ခအရှုပ်ပြဿနာအရှုပ်လေးတွေပေါ်လာပြီးတော့မိမိအပေါ်မှာလာရောက်စုပြုံတတ်သောနှစ်မိမိကိုငါကိုကမိသားစုမှာအစင်မပြေတော့ကိုကဝင်ပြီးကုညီပြောဆိုလိုက်ခါမှာကို့ကြောင့်ဆိုတဲ့ဘိုင်နေတက်လာတတ်တဲ့အတွက်အင်္ဂါသားသမီးမိတ်ဆွေများဟာဒီနှစ်ထဲမှာအဖွဲ့အစည်းအတင်းအဖွဲ့အများနဲ့ပတ်သက်တာမျိုးအပေါင်းအသင်းအစုအဖွဲ့နဲ့ပတ်သက်တာမျိုးတွေမှာအတတ်နိုင်ဆုံးအပြောနေပြီးအလုပ်အများကြီးလှုပ်ဆောင်တက်တဲ့နှစ်ဖြစ်ပါတယ်ကျမရင်းနဲ့ပတ်သက်လာရင်အထူးသဖြင့်မျက်စိနဲ့ပတ်သက်တာမျိုးလေးတွေအာယုံကြောနဲ့ပတ်သက်တာမျိုးလေးတွေအနှဲငယ်လေးဖြစ်တတ်ပါတယ်သို့သော်စိုးစိုးဝါးဝါမရှိပါဘူးမျက်စိနဲ့မြင်သာအောင်ပြောမှရင်ကျမရင်းနဲ့ပတ်သက်ရင်ငွေကြီးကံပေါ်မှာမူတည်နေပါတယ်ဝင်ငွေကောင်းရင်ကျမရင်းကောင်းပြီးတော့ဝင်ငွေညံ့တဲ့အခါလိုလိုအသက်ရှူကြဘုနာကခိုက်တယ်လို့ဒီနာကခဲတယ်လို့ဖြစ်လာတတ်တော့နှစ်ဖြစ်တတ်တဲ့အတော့အင်္ဂါသားသမီးမိတ်ဆွေတွေအဖို့မိမိရဲ့ကျမ်းမာရေးကံဟာငွေကြီးပေါ်မှာတိုက်ရိုက်အရှုချနေတဲ့အတွက်ငွေဝင်ကောင်းရင်ကျမ်းမာပြီးတော့ငွေဝင်နေတဲ့အခါမှာအနည်းငယ်လေးရှူချတတ်တာမျိုးလေးဖြစ်ရတတ်တဲ့အတွက်ငွေကြီးနဲ့ပတ်သက်ရင်ဝင်ငွေထွက်ငွေအထွက်များတတ်တော့နှစ်လည်းဖြစ်တယ်။တိရမှာမိတ်ဆွေတို့ဒီရ2024ခုနှစ်ဟာမိတ်ဆွေတို့အဖို့လုပ်ငန်းအသစ်ကိစ္စတိုးရှက်ခြင်းနဲ့ကိစ္စအဝဝကိုကိုယ်ကိုယ်တိုင်ဦးစီးဦးဆောင်လှုပ်ဆောင်ပြီးတော့တိုးရှက်လှုပ်ဆောင်လို့ကောင်းပါတယ်။တို့ရတွင်ငွေကြီးနဲ့ပတ်သက်လို့ရှိရင်ငွေကြီးနဲ့ပတ်သက်ပြီးတော့ငွေရှိတာမျိုးတွေငွေငှားတာမျိုးတွေအစုချေရာငွေကြီးနဲ့ပတ်သက်ပြီးဦးစီးဦးဆောင်လုပ်တာမျိုးလေးတွေအားနည်းစေပါတယ်။အထူးသဖြင့်ငွေကြီးနဲ့ပတ်သက်ရင်အရှိရေးနဲ့ပတ်သက်လို့မေတ္တာရေးနဲ့ပတ်သက်လို့လူမှုရေးနဲ့ကိစ္စနဲ့ပတ်သက်လို့မိသားစုအိမ်တွင်းရေးနဲ့ပတ်သက်လို့ဘုနာဟာထွက်တယ်လို့ဒီနာဟာထွက်တယ်လို့အပေါက်တရားအဖာသောင်းဖြစ်ရတတ်တဲ့အတွက်မိမိအနေနဲ့မိတ်ဆွေတို့သိထားမှာဟာ2024ခုနှစ်မှာမိတ်ဆွေတို့ရဲ့ကံဟာငွေမမြဲသောကာလဖြစ်တယ်။ပစ္စည်းပြောက်တာမျိုးပတ်စံပြောက်တာမျိုးတွေဖြစ်တယ်။ဒဲပေါ်ပေါ်လင်းလင်းချစ်တင်ချာချာကွန်းကိုကမြင်အောင်ပြောရရင်ကိုယ့်လက်ထဲမှာပတ်စံတိုးတိုးတိတ်တိတ်တိမ့်ထားရင်တော့တခိုးခိုးခံရတတ်တာမျိုးပြောက်တာမျိုးဖြစ်ရတတ်တဲ့အတွက်အင်္ဂါသားသမီးမိတ်ဆွေများဟာ2024ခုနှစ်အတွင်းမှာငွေကြီးကိုအတက်နိုင်ဆုံးလက်ထဲမှာထားပဲရင်းနှီးလှုပ်ဆောင်တာမျိုးမိတ်ဆွေတို့ရဲ့လုပ်ငန်းအတွင်းမှာမိသားစုအိမ်အတွင်းလိုအပ်တဲ့အဝဝတွေမှာကိုယ့်လက်ထဲငွေအတက်နိုင်ဆုံးငွေမမြဲသောကံကိုချိုနေတဲ့အတွက်ငွေကြီးအားသာကောင်းမှုမို့ငွေကြီးနဲ့ပတ်သက်ပြီးလက်ထဲရောက်ချိလာတဲ့အခါအတက်နိုင်ဆုံးငွေကိုတခုခုကိုယင်းဒီလောက်ဆောင်တာမျိုးလေးတွေကပုံပုံအားသာစေပါတယ်
tinggal 24 kuni itu mah. Cui wenda pare, sen cui mui ka, cawu ni aja nana wenda pare. Oe chami, pasai nama oe chami ni pada lu dua ramu di jomah dade. So ya wena, jahdu thana lu kai ni mah lu sauli ya mesuri. Tinggal 24 kuni mah, jahdu dua ramu, jahdu dua ramu, data. Polah me aku ini, ni asal apa sebab dade aduah. Jahdu lu ngan kai ngan pada lu nabu kasi aje, matu bu jahdu cajan ni so ya mesuri ni. Tinggal ha, jahdu dua ku dua me ni lu. Ni apa, siwa apa, tanah lu, jawab. Thor itu abian, ajobi ya ayari bosia uzo apa kopi api bami. Oe shamina pada tamuri ajobi bade. Apo ya si, hala, alau kainya pada lalu si, ogo renga uzi usang bilo cido lalu sama. Jadi lalu ngan kainya dosi lalu sama tamuri dia ada kau musi bade. Ate alai lalu ngan ti ti pernah online social media ne pada tamuri satu ayi lalu ngan, kayi dua lalu ngan, abi osu ne pada de lalu ngan, siwa lalu ngan ajobi bade. Tanto teh cawmi ajarana o beramia swingui cawmi ajarana jitu aku nabi ngan caw asasi ya ala gom bisi jauhmu. Social online show asal siapa lomah ni alamu, ada kau mobil, oh, kau kau ni lusang ni dek siwa ni lomah cini kau, yang tu mesu bacaan canggih, dongsa ini dale, yang tu dale, awam ini ni tu dek cini, yang si zaman ni apa dale, naya jah, kiri tua lomah ni, tua yang tak dale, macam macam kiri uwi tua ramu, ya uwi tanya bah nesha u tua ramu ni, jomal tak dale, kiri tua kisah di pola me, oh, biar ha. Pada isang wa kisari ku, situ sang ya, lo sang ya meh, nipsi deh. Kaya si di, ting chong, asasi dia ya liu, ludan ya ramiu, piu bian ya ramiu li di. Mimi sikha ma nahu ka piu bian jen deh, si chi la liya ka, akwa akun pi meh, ka lap jen deh. Mai si hao, apang ni hao, wikwa ni tu ni na piang leh, tui si, ya ta pa leh. Dapai la ta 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 mi, ay nang pa ni, pa ta bi, nahu ka asa tui piang wikwa ni deh, mi ka su wini, piang leh song si bi deh ka. Piang do tu, cha leh pui meh, nipsi pa leh. Ina ini pada lalu sih, nabi kata tadi mimiya tu deh, tadi mimi sih tu deh, tadi mimi pada beli oh, supe dini deh, yang lu suruh makau ni, mai suri mian dini ha, ina tadi mimi mai suri mian aku, tadi mimi yang ramu, tadi mimi kangkau ramu, tadi mimi ni pada beli oh, tempoh mu jauh awam deh, mian suah piya dat deh, kana piya deh, lumeh deh ini kalau, tapi kita ini pada lain oh, terikat senjata ni deh siapa deh, aci ye jauh, we kong cik jam yang ramu deh, kau ye, cedu tapi kita ni pada lalai ha. Asal tu piara ramu ni, dia orang dia tu, orang tu nak lemu luar ramu, dia cakap nenek ni sejauh hari kau mampu, ho, mimi ya puja, tapi ina cedu pada dia cakap se nenek ni ni ramu, kau ya alat gula biru sesuai Yusuf kaya ramu ni, cuma ada dua, ina dah tu mimi suri kan, aku nasi lima ro, mida ini asyik kan, nenek ni tamat dah puno, kau sayat mari, ina ini pada lulu ada kau mampu biru, dua tanai mari, tu dah siaya mida ini mah. Ina mungkin sesa, leta, mungkin lah pula lupa karo. Ata kau mungkin lo, pula ya hari, tuju, nalar apa umat dia suwe ada, no. Oh, ina mungkin sesa, leta, mungkin lah pula tengah ro, ata kau mungkin hari. Ni, jiza masih dulu, tapi jiza masih dulu ya ro, neuiga, tangga baka, pisha, puza, pati ne, sumpu ya dapat. Di mana orang sesa lewun dia berma, tadi dah senjanya yang eshali sugaro. Ina ada tu milih ha, mungkin ne pata ye. Kau mui ni aku amau macam mana? Solo raga mui macam siapa ni? Mui jinnya pada lu, jadi nanti ada barang mui jin saya ke sari mah. Asu caya mui jinnya pada ni. Ayah ayah boleh mesui apa? Tadi thaya mekala mui gana pada ni. Kau ya kau ni dekkan lah. Yang tu ada dua mui jinnya pada lain. Ada naizo. Tumiau amak kami amiu acuh acuh ni bahama bu melukai ni. Ada naizo kian awak ni bu lu ada. Mesui apa onde ajian sari de luyong ni sektor kapi amiu lingkaran amiu ni jawan ni. Sepisi Sebisi kisari, siwa kisari, satu lagi kisari maro. Ata kau mubiru, tuce lusang lu yawale. Tu ya tuan, sila nenge tika sana ramu lidi, si amya lidi, kaida amu lidi, tongjian aja amu lidi lo nenge lidi. Oh, lungeli ata lisa nane ata ayu cido. Ina ata mimi suami apa baru nane lidi kayu sah senjut malai. Alang kasa, apio apa, lama, ane si dia tuan. Pernah yang bawa aku jemput bawa bi sumpah ya me kisah lima ro, kenyang mare, ane mare, ada nanti so lama, mita ane, thone mone mai no, kui pernah mare, dah jauh, kau size ni jemput aku, wah alang masa abis awak ni payah lu kau size ni jemput aku, tuh biar lumu ye kisah, naku aku pikir le, kisah ni aku, ane cak ni ne, aku ingat umur tu dia bola terdeh tu, ingat ada mimpi sini, lumu ye kisah aku esok, ane cak dia aku, tuh ke amaroh me. Mimi ya, bahawa ini jadi bahawa lelul biasa orang ni lumbuh Taiwan ni mah mimi ya, amigo apa sah nama ni ni, cuma ada dua ingat ada mimi sendiri di kalama ro, ayah ayah aku, si pira kisah aku, naura ya ni mesa, si tu sah juga biro, mimi kau pun mimi kau angju sah sah juga daga pumu ada si bade, di ni agam, ingat ada mimi sendiri, ingat jin, dua lelul nama ni, ingat ya di mah, ini dia lumbuh sah nama ni biasa lelul sah nama ni ya, aneh si bade, jadi yau, ke yau, aneh si bade, tuh dua.
မိတ်ဆွေတို့အနေနဲ့ကြစားပရိသတ်သမီးမိတ်ဆွေများနဲ့ဖွဲ့ဖက်လောက်တာမျိုးပေါင်းဆက်လောက်တာမျိုးဆက်တူလောက်တာမျိုးတွေအားနည်းစေပါတယ်။ငွေကြေးကိစ္စတွေကိုမမြင်မတွေ့မထိမတွေ့ပဲနဲ့ယုံကြည်မှုကိုအတုံးချပြီးလုပ်တဲ့ကိစ္စတွေနှုတ်အားဖြင့်ကတိပြုတဲ့ကိစ္စတွေမှာတော့အင်္ဂါသားသမီးမိတ်ဆွေညံ့ပါတယ်။အားသာကောင်းမွန်တာကတော့ချွေငွေစိမ်ချွေငွေကြောင်းမြတ်ယတနာအားသာတယ်။ဒါပေမဲ့တခုတော့တတိထားပါမိတ်ဆွေတို့ကြွားကြွားဝါဝါနေရင်တော့အနေအများတက်ပါတယ်ကြွားဝါချင်းမျိုးတွေခန္ဓာကိုယ်ပေါ်မှာရွှေတွေစိမ်တွေဝင့်နေရမှာကျန်းမာရေးကောင်းနေဆိုတဲ့မိတ်ဆွေများအခုတော့ဒီကလတ်ဟာဘယူဆိုင်စင်ကျင်တက်ပါတယ်ထို့သူနေဝေးရချတိုင်းတစ်ပါးကတည်င်းကောင်းတွေမိတ်ဆွေကောင်းတွေအကူအညီကောင်းတွေရရှိပြီးတော့တိုးတက်အောင်ဆွမ်းဆောင်နိုင်ပါတယ်နိုင်ငံခြားခရီးသွားပကြီးပကူအဆရှိတဲ့လုပ်ငန်းတွေနိုင်ငံခြားခရီးသွားနဲ့ပတ်သက်တာတွေပတ်စုဗီဇာလုပ်ငန်းနဲ့ပတ်သက်တဲ့တိုင်းပြည်ခြားလူမျိုးခြားဟောပညာရေးနဲ့ပတ်သက်တာတွေအားလုံးရှိတော့ကောင်းမွန်သားရစေပါတယ်ဒါပေမဲ့ဘာသာစကားသင်တန်းနဲ့ပတ်သက်တာမျိုးတွေတော့တင်ယူလေးလာတဲ့အခါမှာအဖြစ်အနောက်အတိုက်အခိုက်လေးတွေကြုံရတတ်တဲ့အတွက်တာမန်ထပ်ပို့ပြီးတော့အားသာကောင်းမွန်အောင်စူးစမ်းတင်တော့နှစ်မျိုးနဲ့အခက်အခဲမရှိစွမ်းဆောင်နိုင်အောင်စူးစမ်းတင်ပါတယ်အထူးသဖြင့်အင်္ဂါရီယာဒီ2024ခုနှစ်နဲ့ထဲမှာမိမိတို့တင်ယူလေးလာခြင်းထက်ကိုကိုယ်တိုင်တက်မြောက်ပြီးတော့ပညာရက်တွေကိုအသုံးချတင်တော့နှစ်လိုပဲမိတ်ဆွေများကိုအကြံကောင်းလေးတွေပေးလိုက်ပါမယ်ဒီနေ့ထဲမှာအင်္ဂါသားသမီးတွေနဲ့ဆက်တူပေါင်းဆက်လုပ်တာမျိုးတွေအားနည်းစီပြီးဒုတိယအနေနဲ့ကတော့ဂျာစာပိသားသမီးတွေကအနေငယ်လေးစင်ကျင်တက်ပါတယ်။ငွေချင်းနဲ့ပတ်သက်ရင်ငွေမမြဲသောကာလငွေမမြဲသောနှစ်ဖြစ်တဲ့ဖြင့်ငွေချင်းငွေဝင်စေခြင်းဤတက်စင်ဆိုလို့ဆရာငယ်ရဲ့ပြည်ထဲမှာဂျေရီယာလေးဖော်ပြပေးထားပါတယ်။အင်္ဂါသားသမီးမိတ်ဆွေများကိုဒါလေးကိုတေချာလေးလုပ်ဖို့ဆရာမျှော်လင့်ပါတယ်။ထို့တူပဲမိတ်ဆွေတို့ဒီကာလအတွင်းမှာအကျိုးပေးအားသာစေတာကတော့တနည်းမလို့သားသမီးတွေနဲ့ပေါင်းဆက်ဆက်တူလုပ်တာမျိုးလေးတွေတောက်ကြသားသမီးတွေနဲ့တိုင်ပင်ပြီးတော့လောက်တာမျိုးလေးနဲ့အကူအညီထိုရက်တွေမှာအာတာကောင်းမှုတိုးတက်စီပြီးအကျိုးပေးတဲ့ခဏအနေနဲ့၄ခဏ၊၇ခဏ၊၈ခဏတွေကမိတ်ဆွေတို့ကိုကံကောင်းမှုနဲ့အာတာမှုကိုရရှိဇေနိုင်ပြီးတဲ့အခါတောင်ဆူဆူရက်တို့၊မြောက်ဆူဆူရက်တို့ကမိတ်ဆွေတို့ရဲ့ကံကိုအာတာကောင်းမှုတိုးတက်နိုင်ပါတဲ့။အိုးအိမ်ရှံမီပိုင်ဆိုင်ခြင်းနဲ့မိတ်ဆွေများအိုးအိမ်ရှံမီပိုင်ဆိုင်ရတတ်ပါတဲ့။ထို့အတူအမွေရတယ်လို့ယန္နာပုတ်စိုက်ကိန်းနဲ့စိုက်တယ်လို့ငွေကြီးတွေဟာတလုံးနဲ့တရင်နဲ့ဝုံငနဲ့ရင်းနဲ့မထင်မတော့မမျောလင်တော့ပုတ်ကိုပထန်းဆက်ကောင်းနေရဲ့။သို့မဟုတ်မိမိရဲ့ကံဟာမိတ်ဆွေတို့ပြောတယ်လို့တားချွေဦးထမ်းလာတယ်လို့တလုံးနဲ့တရင်နဲ့ဝင်လာတတ်တော့ကာလာဖြစ်တဲ့အတွက်တာမန်အတိုင်းပဲဖြစ်ဖြစ်မှန်မှန်သွားနေရင်းနဲ့ပဲချွေလန်းရှမ်းမြေဝမ်းတာရမယ်နှစ်လို့တော့ဒီကြတဲ့ငွေကြီးအခွင့်အလမ်းကောင်းနေတစ်ခုတစ်ခုထပ်ပို့တော့ modern base wine တွေပေါ့ငွေကြီးနဲ့ပတ်သက်လို့လုံးငနဲ့ရင်းနဲ့ဝင်လာတာမျိုးတွေဂျိမ့်တွေပေါ့ဝင်ကိုဝင်လာမယ်နှစ်ဖြစ်ပါတယ်ခင်ဗျာထို့အတူမိမိအနေနဲ့ကန်စတာကောင်းစီရအတွက်အသက်ကြီးတဲ့သူတွေကိုဒူးလို့ချင်းစစ်လို့